တရားရရင်နှုံနှက်တိုက်စစ်စစ် Brands ညက်တိုက်ကိုနေ့စဉ်တောက်ပါတောက်လိုက်နော် Brand ကျမ်းမာလှပလူပြူထားပါဗကောဒါနေသားကြီးအနောက်ပိုင်းပြည်ခရိုင်ဒဲကုံမြို့နယ်အင်းမာမြို့ရှိပြည်ရန်ကုန်အဝေးပြေးကားလမ်းမပေါ်မှာခီးတဲ့တင်အများရည်သနာ Express ရင်းတစည်းတိမ်မမှုကြောင့်ကလေးနှုတ်အပါဝင်၈ဦးသေဆုံးခဲ့တယ်လို့သိရပါဗျ။အဲ့ဒီအများရည်သနာခီးသွားဝင်ဆောင်မှုအမြင်ရင်မှာမေလ၁၀ရက်နေ့ည9:00နာရီအချိန်ကတောင်နေကြီးမြို့ကနေရန်ကုန်မြို့ကိုထွက်ခွာလာခဲ့တာဖြစ်ပြီးမေလ၁၇ရက်နေ့မနက်တနားခွဲအချိန်မှာအင်းမမြို့မန္တိုင်းအမှတ်153မိုင်၅ဖာလုံအရောက်မှာလမ်းချော်တိမ်မောက်ကအခုလိုလူသေဆုံးခဲ့တာဖြစ်တယ်လို့အင်းမနယ်မြေရဲစခန်းကနေသိရပါဗျ။ဖြစ်စဉ်နဲ့ပတ်သက်ပြီးအင်းမနယ်မြေရဲစခန်းမှရဲအုပ်စိုးမင်းအခုလိုပြောပါတယ်မင်းစားကြီးကထွက်လာတယ်သူကန်းလိုက်တာလို့မဖြစ်နိုင်ဒါပေမဲ့အဲ့ချိန်မှာမိုးရွာလိုက်တော့သူကအဲ့ဒီနားတွေမှာဘာတွေရှိလဲဆိုရင်ကုတ်ကူပင်တွေပါရှိကုတ်ကူပင်ရှိလို့ကုတ်ကူပင်တွေကမိုးရွာလို့ဒီဘိန်းတွေပါရင်လည်းနင်းလိုက်လို့ရှိရင်ဟိုနင်းနေလေးချော်ရတာပေါ့ဆလစ်ဖြစ်တယ်ဆလစ်ဖြစ်တယ်ပြီးတော့အဲ့လိုလမ်းလေးဆိုတာအဲ့ငိုက်တာလို့ဟောကျွန်တော်တို့အဲ့ဒါအများတော့ဖြစ်တာနဲ့အားလုံးဒီကပရိသတ်အဖွဲ့တွေရောရဲမိသားအကုန်လုံးဟိုကားကိုလမ်းပြီးအတွင်းကလူတွေကယ်ထုတ်တာပြတော့ဗဒန်ရတဲ့လူတွေအကုန်လုံးဆေးရုံပို့ရရင်တိတ်မောက်ရမှာကလေးနှုတ်အပါဝင်အမျိုးသား9ဦးအမျိုးသမီး3ဦးသေဆုံးခဲ့ကလူ20ထိခိုက်ဒဏ်ရာရရှိခဲ့တာကြောင့်အင်းမနေမြေဆေးရုံနဲ့ပြည်မြို့ပြည်သူဆေးရုံကြီးတို့ကိုပို့ဆောင်ဆေးကုသမှုခံယူနေရတယ်လို့သိရပါတယ်ကောပြန်ပြီးတော့ကျွန်တော်ဆွဲလှန်လိုက်တဲ့ချိန်မှာတော့အလောင်းဆလောင်းလောက်တော့ကျွန်တော်အဲ့ဒီမှာအတ်ဆိုရပါဟောဒီကားကြီးကလာလိုက်တဲ့ဥစ္စာတောင်းလင်းကြီးကလာတာအစုတော့46ရောပြန်ပြီးတော့လာတယ်လို့ပြောပါတယ်။ဒီကတော့တင်းလာတဲ့အချိန်မှာကျွန်တော်တို့ကသိရရဆိုတော့ဒီရှင်းဦးတွေပြီးတော့20ဦးကတော့တရားရရှိပါတယ်။20ဦးတရားရရှိတယ်။အဲမှစေရင်မှာ16ဦးကတော့ကိုတမ်းမှာတော့ရှိတယ်လို့ပြောပါတယ်။သူတို့တက်လဲတက်တာတယ်လို့ပြောပါတယ်။ဒီဟိုတော့4ယောက်တင်လာပါအဲ့အချိန်ကျတော့ကျွန်တော်မသိသေးပါဘူး။ရှင်းဦးကတော့ပြန်ဆွဲပါတယ်။အဲ့ဒီဖြစ်စဉ်အတွက်ရင်မောင်းကိုဖမ်းဆီးထားပြီးအင်းမနေမီရဲ့စခန်းမှာရင်ပါစနစ်မြင်းဆောင်2018ဥပဒေပုံမှန်338 338 304ကကြီးတို့နဲ့အမှုဖွင့်ဆောင်ရွက်နေတယ်လို့သိရပါဗျ။